Nuclear lenet piat thingy, api talk can get a gula tamaga g gego, no Korea ga show chawi ben toge bare. Down Korea nangango, yoshi nijain do dwima, gula tamaga a g gay, Antonio Guterresca, no Korea a nuclear lenet dwe, a b time piat thingy dwe lula down so tinjang much a big bare. Guterres ha so go near dark he's in doyo keraba. သူကမြောက်ကိုရီးယားရဲ့နျူကလ িয়ার လက်နက်တွေဖျက်သိမ်းနိုင်ရေးအထုံမှုတွေပေါ်အပြေအဝအာယုံဆိုင်သွားမယ်လို့ဂရီးပြုခဲ့ပြီးတော့ဒီကိစ္စဟာအရှိအာရှဒေသတစ်ခုလုံးရဲ့လုံခြုံရေးတည်ငြိမ်အေးချမ်းရေးတွေအတွက်အခြေခံအကြဆုံးရည်မှန်းချက်တောင်ဖြစ်တဲ့နယ်လို့ဂူတာရက်စ်ကဆိုပါတယ်။ဒါပေမဲ့ဒီစကားတွေပေါ်မြောက်ကိုရီးယားအစိုးရကတော့သဘောကျပုံမရပါဘူး။ မြောက်ကိုရီးယားနိုင်ငံသားရဲ့ဒုတိယဝန်ကြီးကင်ဆွန်ဂျောင်ကကုလသမဂ္ဂအကြီးအကဲအနေနဲ့သူ့ရဲ့အန္တရာယ်ရှိတဲ့စကားအသုံးအနှုန်းတွေကိုဆင်ခြင်တင်ကြောင်းဝေဖန်ရှုတ်ချသွားခဲ့ပါတယ်။တကယ်တမ်းမှာဂူတာရက်ဆာအမေရိကန်ရဲ့ရန်လိုတဲ့မူဝါဒတွေပေါ်ဆာနာထောက်ခံတဲ့သဘောမျိုးပြောဆိုသွားတာဒါဖြစ်တယ်လို့လဲကင်ကဆွဆွဲခဲ့ပါတယ်။ကုလသမဂ္ဂအကြီးအကဲတာဝန်ယူထားတဲ့ပု
ပြန် ဆန်းစစ်ဆင်ညွှန်တဲ့နယ်လို့လည်းကင်ကပြောပါရတယ်။ အခုနှစ်အတွင်းမှာမြောက်ကိုရီးယားအနေနဲ့နျူကလီးယားလက်နက်စမ်းသတ်မှုတစ်ခုပြန်လည်လှုပ်ဆောင်လာနိုင်ကြောင်းအမေရိကန်နဲ့တောင်ကိုရီးယားထောက်လှမ်းရေးတွေကသတိပေးနေချိန်နဲ့တိုက်ဆိုင်ပြီးတော့ကူတာရပ်ကမြောက်ကိုရီးယားနျူကလီးယားလက်နက်ဖြတ်သိမ်းရေးအတွက်ထောက်ခံပြောဆိုခဲ့တာဖြစ်ပါတယ်။မြောက်ကိုရီးယားဟာပြည်ရင်းမှာကိုဗစ်ရောဂါပြန့်နှံ့ကူးစက်မှုတွေနဲ့ပတ်သက်လို့လည်းတောင်ကိုရီးယားကိ
coronavirus tree, can ye balayagani, kayoga kusam muri, sapu geralo, mio koreaga suswebe me, tangoria, anabanigaro, ninsan tabare. Nuclear lane piatengi ape tau kangere, kula tamaga ji gego, mio koreaga show chawi ben toge bare. Tangoria Nangango Yoshi Nijin Dodwin Ma Kula Tamaga Ajike Antonio Guterres ka Myo Korea ye nuclear lanat twe a pi tai phyat tin yi twat lula taung so tin chang mat chat pe ge ba de Guterres ha so ko na yet ta khi sin twa yauk khe da ba tu ga Myo Korea ye nuclear lanat twe phyat tin nai yi a thau mu re po a pye wa a yong sai twa me lo gari pyu ge pi ro di kaisa ha a shi a sha data ta khu long ye long chong yi ဒီငြိမ်းအေးချမ်းရေးတွေအတွက်အခြေခံအကျဆုံးရည်မှန်းချက်တောင်ဖြစ်တဲ့လို့ Guterres ကဆိုပါတယ်။ဒါပေမဲ့ဒီစကားတွေပေါ်မြောက်ကိုရီးယားအစိုးရကတော့သဘောကျပုံမရပါဘူး။မြောက်ကိုရီးယားနိုင်ငံသား၏ဒုတိယဝန်ကြီး Kim Sun Jong ကကုလသမဂ္ဂအကြီးအကဲအနေနဲ့သူ့ရဲ့အန္တရာယ်ရှိတဲ့စကားအသုံးအနှုန်းတွေကိုစင်ကြင်တင်ကြောင်းဝေဖန်ရှုတ်ချသွားခဲ့ပါတယ်။တကယ်တမ်းမှာ Guterres ဟာ American ရဲ့ရန်လိုတဲ့မူဝါဒတွေပေါ်ဆန္ဒထောက်ခံတဲ့သဘောမျိုးပြောဆိုသွားတာဖြစ်တယ်လို့လဲ Kim ကဆွဆွဲခဲ့ပါတယ်။ကုလသမဂ္ဂအကြီးအကဲတာဝန်ယူထားတဲ့ပုံကိုမျိုးစီကမမျှတဲ့မှတ်ချက်စကားမျိုးကြားရတဲ့အတွက်စိတ်ပြတ်ဝမ်းနဲ့မိတယ်လို့ Kim ကဆိုပါတယ်။နောက်ဆိုရင် Guterres အနေနဲ့အနည်းရှိတဲ့စကားလုံးတွေကိုထုတ်မပြောခင်မှာပြန်ဆန်းစစ်ဆင်ခြင်တင်တယ်လို့လည်း Kim ကပြောပါတယ်။အခုနှစ်အတွင်းမှာမြောက်ကိုရီးယားအနေနဲ့နျူကလ িয়ার လက်နက်စမ်းသပ်မှုတစ်ခုပြန်လည်လှုပ်ဆောင်လာနိုင်ကြောင်း American နဲ့တောင်ကိုရီးယားထောက်လှမ်းရေးတွေကသတိပေးနေချိန်နဲ့တိုက်ဆိုင်ပြီးတော့ Guterres ကမြောက်ကိုရီးယားနျူကလ িয়ার လက်နက်ဖြတ်သိမ်းရေးအတွက်ထောက်ခံပြောဆိုခဲ့တာဖြစ်ပါတယ်။မြောက်ကိုရီးယားဟာပြည်ရင်းမှာကိုဗစ်ရောဂါပြန့်နှံ့မှုဆက်မှုတွေနဲ့ပတ်သက်လို့လည်းတောင်ကိုရီးယားကိုပြစ်တင်ရှုတ်ချထားပါသေးတယ်။တောင်ကိုရီးယားဘက်ကမိုးပြံပူပေါင်းတွေနဲ့လွှတ်တင်ပေးလိုက်တဲ့ဝါရဖြန့်လက်ကမ်းစာဆောင်တွေမှာကိုရိုနာဗိုင်းရပ်စ်တွေကပ်ညှိပါလာရကနေကပ်ရောဂါကူးစက်မှုတွေအစပြုခဲ့တာလို့မြောက်ကိုရီးယားကဆွဆွဲပေမဲ့တောင်ကိုရီးယားအာဏာပိုင်တွေကတော့ငြင်းဆန်ထားပါတယ်။